တရားအာယုံပြုကြမယ်ဒီနေ့သာသနာတော်နှစ်2542ခုကောဇာတုရဲ့1360ပြည့်နှစ်တရားတော်လဇန်23ရက်1998ခုနှစ်ဒီဇင်္ဂါရ30ရက်ဗုဒ္ဓဟူးနေ့ညအချိန်ရန်ကုန်တိုင်းသာကိတ္တမြို့သုံးမှန်ကြီးမဟာရဝိဇယသာသနာ့ဗိမာန်တော်ကြီးအတွက်၌သုံးမှန်ပြည်မလွန်ဆာလူသန်းတော်ဤ21ကျင်းမြောက်ကျင်းပအပ်သောသံသနာလူတရားပွဲအတွက်သစ္စာနာအလိုတရားပဲဝါကြောင့်ကြည့်ရမန္တိ17လအရှိလဥက္ကမိန်တော်ခေယုသာသမိမိသားစုတို့၏ဓမ္မပူဇာအဖြစ်ဖြင့်ပရိသတ်အသောသူတော်တို့အတွက်လည်းဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်အမရဘွယ်အဖြစ်ဖြင့်ဟောကြားအပ်သောမေတ္တာအလောက်အနှစ်ချုပ်တရားပေါ့အမေရှင်ပါပြီးတော့နေတော့မေတ္တာတုတ်ကလေးကိုအတော်ချုပ်ကလေးမိမိတို့ဒါနအလုံးနဲ့လည်းရောညီထွေးအမတမအစဉ်ပြေတဲ့မေတ္တာအလုံးအနှစ်ချုပ်ဒါနပဲလို့လို့ဒီလပဲကျင့်သုံးကျင့်သုံးဘာဝနာပဲပွားပွားမေတ္တာဆိုတာဟာအမြဲတမ်းလိုအပ်နေတာပါပဲအလိုလိုတော်လည်းမေတ္တာဆောင်အပ်ပါမှဒါနကအရေးတွေတောက်ပြောင်းတယ်တိလာကျင့်သုံးတော့လေမေတ္တာကခိုင်မာတယ်ခိုင်မြဲတယ်အနှစ်ပြုပါတယ်ဘာဝနာပေါ်မြတ်တော့ပေါ်မြတ်ပြန်လို့လည်းပဲမေတ္တာတရားပါမှတမာရိယလွယ်တယ်အနာဝရှိကင်းတယ်ဆောအများအေးချမ်းစွာယူနိုင်တဲ့စသည်ဖြင့်မေတ္တာရဲ့ဆောအားဆိုတာတိုက်တောက်ကန်တလို့မရကြကောင်းပါဘူးယခုပြိတ္တသောသူတော်ကနေမေတ္တာတရားရှိသွားပြုပြီးတော့အရှုလောက်ကြတာကိုပစ္စည်းကုန်လဲလို့မြင်ရတယ်လို့ပဲမြင်တယ်ကိုစေကောင်းကြောင့်သာသနာအတွက်အကျိုးများသောဘုံလေးကိုရဲ့နောက်ခံမေတ္တာအင်အားကောင်းရင်ကောင်းသလောက်အကျိုးများသောဘုံလေးကျေးဇူးပြုသောဘုံလေးတွေ့လိုက်ရင်သိကြည်လို့စရာကောင်းတဲ့အင်အားတွေပေါ်ပေါက်ပြီးတော့လာကြပါဒုက္ခိလောကခိမိလောဝံတုသဗ္ဗတတ္တဘဝံတုဒုက္ခိတတ္တသဗ္ဗတတ္တတယောမကျင်ခပေဥတ္တလုံးစုံများစွာတတ္တဝါတို့သည်ဒုက္ခိလောက96ပြာယောကကင်းရှင်ကိုချမ်းသာခြင်းရှိကြကုန်သည်လေဝံတုမုချမရေဖြစ်ကြပါစေကုန်တည်းခိမိလောကဒုက္ခနတ္တဒိယံဒေဝေငြိအေခြင်းရှိကြကုန်သည်လေ။ဟောတုမောချာမရေဖြစ်ကြပါစေကုန်တည်း။ဒုက္ခိတ္တရာမလုံးစေဝံရှင်ကြည်လာ၍အေခြင်းသောစိတ်ရှိကြကုန်သည်လေ။ဘဝံဒုလတ္တနှလုံးအလှဆုံးကြောင်းရှင်ပြုံးကြည်တာကောင်းစွာမတွေ့ဖြစ်ကြပါစေကုန်တည်း။သူများကိုချမ်းသာစေခြင်းနဲ့မေတ္တာစိတ်လောက်အားကိုးစရာကောင်းတာပဲရှိလို့လေ။ဒါရဆိုတာမေတ္တာအရင်ကနဲ့ပေါ်ပေါက်လာတာတရားတွေကိုမေတ္တာအရင်ကနဲ့ဟောခဲ့တာတွေတန်ခါတော်များဆိုတာလေမေတ္တာမလုံးသားအရင်ကနဲ့ကိုယ်လည်းကောင်းမင်းရဲ့ကျင့်ကြံကျိုးကိုအားထုတ်လို့ဘုရားရဲ့တရားတွေမပြောင်းအောင်လည်းပဲမေတ္တာအရင်ကမလုံးသားတွေနဲ့ထိမ့်သိမ်းစောင့်ရှောက်ပြီးတော့နေကြတယ်သူများကိုချမ်းသာစေခြင်းနဲ့ဆိုတဲ့စိတ်ကောင်းစိတ်မြတ်ကလေးဟာဓမ္မဆုံးပြလို့မရတော့အောင်အမှန်တကားဆောအာနိသင်ကြီးမာလာပါတယ်တရားပြတဲ့တော်တန်ချာရှိစဉ်ခါကတခုတော့ပါသောကာလမှာဇာလောအပန်းငါးရာတို့ဟာသစ္စာဘုရားဓမ္မဝိပဿနာကမ္မထံတရားပွားများအထောက်ပုံအထောက်နည်းများကိုဒီမလာမသနစ်မှာအဖြစ်တည်ယူပြီးတော့မိမိတို့နဲ့
လောကတဲ့တရားအားထုတ်လို့ဖြစ်နိုင်တဲ့နေရာတန်ခဲများရှားခွေရင်းနဲ့ဘုရားတရားမြတ်နဲ့သာဝတိမြို့ကထွက်ခွာပြီးတော့သွားလိုက်ကြတာဟိမဝန္တာနဲ့ဆက်ဆက်နေတဲ့အယိအာဝါဒအလွန်ကောင်းတဲ့ဒေါအုပ်တစ်ခုကိုရောက်ရှိသွားကြတယ်ဒေါအုပ်ရဲ့အနိမလည်းအင်ကြီးအလွန်များတဲ့ရွာကြီးတရွာမနီမဝေးမှာရှိတယ်တော်ကြီးတယ်မလားအေးအာဝါဒရီယာအမတန်ကောင်းနေဖို့ထိုင်ဖို့တရားအထုတ်ဖို့လည်းအမတန်လျောက်ပတ်ဒါကြောင့်မင်းရဲ့လက်ကြီးညွန်လုံးလို့ဆောင်ရလောင်းလူကြုံများမကဒါလည်းယဟန်တော်အရှင်မြတ်များဆောင်ရတတ်တာတရင်တောင်းဖို့တပါးနေကြောင်းလေးများတောင်းဆောက်လို့ပြီးတော့ပြေးကြလို့ဆန်းကြတာကတရင်တော်အထုတ်နိုင်ကြတဲ့တပ်ပါရ၄ပါးဥဒ္ဒတပါရလဲလျှောက်ပတ်တယ်ဘောဇနာတပါရလဲဘာတော်မှဒီကလူလေးတည်းမရှိဆောင်းမြလောက်လူကြလို့ပြည့်စုံကြလျှောက်ပတ်ကြတယ်ပြတ်တာကြတယ်ပုဂ္ဂလတပါရမိမိရောအချင်းချင်း900ဘာမှပြောစရာမရှိအလုံးအစင်ပြေးကြတယ်အာဝါဒတပါရဒီရထိုင်ခင်အားလုံးတော်တယ်မှာလည်းပဲအပြည့်အစုံတပင်နေအရေးအာဝါဒကောင်းတဲ့တပင်နေရှိလို့ရောက်ပါတဲ့တော်မှမြတ်ကခုနပြောတဲ့အတိုင်းကမ္မထံကြောင်းလေးများကိုတောင်းဆောက်လို့ပေးထားကြတာဆိုတော့ပြောကြရမလို့ပုဂ္ဂလတ္တပါယမိမိတို့အချင်းချင်းကတော့အားလုံးအစဉ်ပြေတဲ့အစဉ်မပြေတော့တော်တယ်မှာရှိတဲ့နတ်တွေနဲ့ဆင်းမပြေပဲဖြစ်သွားတယ်တို့ကောင်းလာလောက်တာပဲလေဆိုပြီးတော့မေတ္တာမပို့ဖြစ်ကြဘူးတဲ့မေတ္တာမပို့ဖြစ်ကြတော့ဘုရားဓမ္မသင်ယူခဲ့တဲ့ဝိပဿနာကမ္မဋ္ဌာန်းတရားများကျွတ်ဆာဆာအာထုတ်သီလသမာဓိဝိပဿနာတရားတစ်ခါသုံးပါကျွတ်ဆာပြီးတော့အာထုတ်ကြအာထုတ်ကြတော့လောကကောင်းတယ်လို့သဘောကျကြတာမဟုတ်ဘူးကောင်းတာကိုဘယ်မလို့ခြင်းနဲ့ပုဂ္ဂိုလ်များကလည်းရှိတတ်တယ်။တောရှင်မြတ်တွေကရဟန်းတော်များကိုမလိုချင်ကြပဲဖြစ်လာတယ်။ဘယ်လိုလို့ဆိုတော့ရဟန်းတော်များဟာတင့်တဲ့တက်တဲ့အဝဲပြီးတရားလိုအထောက်ကြ။ရဟန်းတော်များရဲ့တိလာကြောင့်မြတ်တွေဟာတက်တဲ့ဘုံမှာမနေရကြဘူး။သူ့နေနေစရာမလိုဘူး။နေကိုမနေရတာ။ရဟန်းတော်များရဲ့တိလအရှိန်အဝါကြီးလို့တပင်ဘောကအကုန်ဆင်းပြေးကြရတယ်။ဆင်းပြေးပြီးတော့လက်ကလေးလေးတွေလက်ပေါက်စာလေးတွေပေါ့။ဘုခဇိုးလက်တို့ဘုမဇိုးလက်တို့ဆိုတာသတို့မာရဲ့နဲ့အောက်ပိုင်းနေလူဒီလူပဲကပ္ပတေရေကကိုယ်ဝဆောင်ပြီးတော့မွေးဖွားကြရတဲ့နတ်ကလေးတွေဆိုတော့လက်ရှိတတ်ကြပါလေ။ဒါကြောင့်အဲ့ဒီတော်တဲ့မှာရှိတဲ့နတ်တွေဟာလက်ကလေးလက်ပုတ်စာလေးတွေပေါ့လက်ကဆဲပြီးတော့ရသွားနေကြဒီရဟန်းတော်များခဏလာကြတာနဲ့တူပါတယ်ခဏနေပြီးပြန်ကြမှာနဲ့တူပါတယ်လို့အကောက်ခတ်လိုက်တော့ပြန်မဲ့အမွေရကမပြတ်ဒါတော့မှရေကမ္မထံကြောင့်လေးတွေတောက်ဆောက်ပြီးနေကြတယ်တော့လက်တရားတိသွားပြီဒီအရှင်မြတ်တွေပြန်မှာမဟုတ်တော့ဘူးဒီမှာအမြဲလာနေဖို့အမြဲနေဖို့လာကြတာအမြဲနေလို့တော့ပဲဖြစ်မလဲတို့ဆင်းရဲတာကတော့အကြောင်းမဟုတ်ဘူးတို့အသားလေးတွေသမီးလေးတွေကလေးလေးတွေကနေစရာထိုင်စရာမရှိတော့ဆင်းရဲပင်မကုန်ပဲဒီအရှင်မြတ်ဒီနေ့လို့မဖြစ်အောင်တို့တော့6လနေထုံးမှဖြစ်မယ်ရဟန်းတော်များကနတ်တွေသဘောမကျကြတော့နေတော့ကောင်းကောင်းလေးနေကြတာပဲတရားကိုနှိရှိသည်မြညာရှိသည်မြကျိုးစားအားထုတ်နေကြတာပဲအဲ့ဒီကောင်းတာကိုကိုယ်သဘောမကျပဲဖြစ်နေကြတာအရှင်ရတ္တိကောင်းတော့သူတို့မှနေရာတောက်နေတယ်လေဒါကြောင့်ယခုလိုညအခါမှာ၆ကြတော့ဒါပေါ်ကသူတို့စီမံခဲ့တဲ့ကျောက်စရာအစင်းကြီးတွေပြကျောက်စရာအတန်းကြီးတွေနဲ့အော်ဟစ်အမတ္တဆိုတဲ့အနိုင်ကြီးတွေလှုပ်အဲ့လိုဆိုတော့ရဟန်းတော်များ
တမာတိမရအောင်ဖြစ်လာတယ်။ကြောက်ရှာဆင်းကြီးတွေမြင်ရတာမြင်ရတဲ့အတွက်ကြောင့်တမာတိပြက်အတန်းကြီးအတန်းဆိုးမျိုးစုံနဲ့အော်ဟစ်တဲ့အတန်းကြီးကြားရတမာတိပြက်ပိုးဆိုးတာကအနံ့ဆိုးကြီးတွေလွတ်လို့အနံ့ဆိုးကြီးတွေရှူရပါများလို့ယောဂဝိရဏနှိမ့်ဆက်ခံရလို့ကျန်းမာရေးပြက်လာကြ။အဲ့ဒါနဲ့ဇီဝညှိနှိုင်းကြရတော့ဒါပေါ့ရှင်မယားများဒီနေရာတပည့်တော်တို့ ਨੇ မလျောက်တတ်ပါဘူးဗျာတဲ့ယဟန်တွေရှိတော်ရဲ့လက်တွေကမကြိုက်ကြပါဘာကြောင့်မကြိုက်တယ်လဲဆိုတော့ကောင်းတဲ့ကြောင့်မကြိုက်တာဒါကြောင့်သင်္ကန်းစာလေးကကောင်းတာလုံးတာပဲလို့ဆိုပြီးတော့မေတ္တာကိုတော့လက်မလှုပ်ပါနဲ့လောကအများနဲ့နေတဲ့အခါမှာမေတ္တာမပါလို့ဖြစ်ကုန်မဖြစ်ပါဘူးဆိုတာကိုဒီအကြောင်းအရာကတက္ကသပေးနေတာပါအဲ့ဒါလည်းဘလို့မတရားအလုံးလုံးလုံးမဖြစ်ကြတော့အားလုံးရဟန်းတော်အပေါင်း500လုံးဟာတော်တဲ့ကထွက်ခွာပြီးတော့သွားကြရတယ်ဥတ္တရာတော့မသွားကြဘူးဘုရားထာအရောက်သွားကြတယ်ဘုရားထာရောက်တော့ဘုရားကဘာဖြစ်လို့ဝါရင်းကြီးပြန်လာခဲ့ကြရတာတော့ဒါဆိုဘုရားဘုရားတပည့်တော်တို့သွားနေတဲ့နေရာတော်ကိုကြည့်ရတော့လောက်တတ်တယ်လို့လူစပြီးတော့တရားအထုတ်ဒီထိုင်ကြပါတယ်ဘုရားဆုံးကောလည်းအလုံးလိုလေးသိမရှိပြီးဆုံးပါတယ်ဘုရားနေရာတန်ခင်ပြောစီအမလို့ပါဘုရားဓာတိဥရုကလည်းအမတန်လောက်ပါတယ်ဘုရားပုဂ္ဂလတပ္ပယကလည်းဘုရားတပည့်တော်တို့အချင်းချင်းကတော့အမတန်မှလောက်ပါကြပါတယ်ဘုရားချစ်ခင်ညွတ်ကြပါတယ်ဘုရားအဲ့ဒီတော့တည်းမှာရှိတဲ့လက်တွေကဘုရားပြည်တော်တို့ကိုအလောက်မဖြစ်အောင်၆လနောက်ရှက်လို့ဘယ်လိုမှအလောက်မဖြစ်လို့ကြံခဲ့ကြရအောင်ပါဗျာ။အေးသူများကြီးသွားတယ်ဆိုတာလက်ဆောင်ယူရလေကွာ။လက်ဆောင်ဆိုတာမေတ္တာပြောတာ။လောကမှာအကြည့်ပေါ်တယောက်နဲ့တယောက်လက်ဆောင်လေးတွေပေးကြတယ်။ပစ္စည်းကတော့ဘာမှအဖို့မတန်ပါဘူး။တရုတ်တရားကနေပြီးတော့ဥပလူတော်ဘလူကနေပြီးတော့ဟောဒီပါဒီမြို့မှာရှိတဲ့ဥပလူတော်ဘလူထံကိုလက်ဆောင်လေးပေးလိုက်တယ်။တိုက်ဆောင်ပစ္စည်းကတော့ဘာမှရလို့မဟုတ်ပါဘူး။မုန်တော်လေးတစ်ထုပ်လည်းဖြစ်ချင်းဖြစ်မှာပေါ့။တတိလေးနှလုံးသွင်းလို့လည်းဖြစ်ချင်းဖြစ်မှာပေါ့။လက်ဆောင်ဘဝလေးတစ်ထုပ်လည်းဖြစ်ချင်းဖြစ်မှာပေါ့။တော်တော်သူ့နောက်ခံမေတ္တာအားကတံပေါ်ဆုံးပြလို့မရပါဘူး။ဒီပစ္စည်းလေးကိုပေးလိုက်တဲ့နောက်ကတောအားမေတ္တာတိုက်ကလေးကတိတ်တံပေါ်ကြီးမှာပါပစ္စည်းကတော့ဘာမှမဟုတ်ဘူးတော့မေတ္တာလဲဆောင်တဲ့နာမည်လေးကမေတ္တာလဲဆောင်ဆိုတော့ပေးလိုက်သူကမျက်မျက်လုံးလုံးမေတ္တာနဲ့ပေးလိုက်တော့ခါယူသူကလည်းဒါလေးကိုအမျက်တနှိုးပဲသူ့ရဲ့မေတ္တာကိုတံပေါ်ထားပြီးတော့မေတ္တာနဲ့ပဲလက်ခံကြတယ်ဒါကြောင့်မေတ္တာလဲဆောင်များတိတ်မြတ်လို့ကြတယ်ပစ္စည်းတံပေါ်သည်အဓိကမဟုတ်အဲ့ဒီပစ္စည်းကိုပြလိုက်တော့မေတ္တာတွန်းအားမေတ္တာအဖြူကမေတ္တာအမှားကအဖြူတွေကိုနှစ်သက်ဉာဏ်လို့ကြလို့မေတ္တာလဲဆောင်များကိုအမြတ်တလို့တိတ်စီလက်ခံကြပါလေဒါကြောင့်ဘုရားကမင်းတို့ကသူများစီသွားတာလက်ဆောင်ယူသွားမှာပေါ့လက်ဆောင်စရာမေတ္တာကိုပြောတာအိုးငါကောင်းတာလောက်တာပဲမေတ္တာမလိုပါဘူးလေလို့တော့လက်မေတ္တာကိုလက်လော့မထားပါနဲ့တဲ့သူတို့စီသွားရင်ဘုရားအတ္တလက်ချုပ်ပေးဖို့လိုလိမ့်မယ်ကဲဒါပြည့်မင်းတို့လက်ဆောင်ယူသွားလက်တွေ၆တာနဲ့ဘုန်းကြီးတွေထွက်ပြေးရလို့ဆိုတာကွာတတ္တိညရဲ့ရောက်ပါတယ်ကို့ဘာမှမရှိတာကြနေတာပဲကဲဒီတကမင်းတို့လက်ဆောင်ယူသွားကြလက်နဲ့ကောင်းကောင်းယူသွားကြဆိုပြီးတော့အများရင်မနေတဲ့တချို့နှုတ်ကြိုးနေအောင်တောင်းကျက်ပြီးတော့ရွတ်နေကြတဲ့မေတ္တာတော်ပရိတရားကိုဘုရားကရွတ်ပုံနေရောပွားများပုံနေရောအာထုပ်ပုံနေရောမေတ္တာပို့လို့ပုံနေရောအာယုံယူပုံနေရောနောက်သောဝိပဿနာပွားများပုံတည်းအထိအပြည့်အစုံတင်ပြလိုက်ပါတယ်အာလုံးဆေဘာတာရှိရဘာတာများကတော့ပရိအပွန်းလို့ခေါ်ပါတယ်ဘုရားဟောတာကတော့ကရဏီယမတ္တကုသလင်္နာဆိုတဲ့အဲ့ဒီကတာဝါစ၁၀ကထားပါအဲ့ဒါတင်ပြလိုက်တော့ယဟန်တော်များလည်းတင်ယူကြကြိုက်သွားကြမင်းတို့အဲ့ဒီလက်ဆောင်ယူသွားကြ
အဲ့ဒီလက်နဲ့ကောင်းပြီးသွားကြတော့ဦးနာရောက်ကလေးကရွက်လဲရွက်ကြဒီတေသနာအတန်းလဲတတော်လုံးအလုံးချုံပြီးတော့မြတ်တာတတော်ပို့လို့ပေးကြနေစဉ်နေစဉ်နဲ့နေစဉ်နဲ့အမြတ်ပို့လို့ရွက်ပွားဆန်းချုံပေးကြအဲ့လိုသင်ပြပေးရလို့များလဲတေယူဝန္တာအာရတို့တော့လက်ဆောင်ပါပြီဟဲ့တို့တော့လက်နဲ့ကောင်းနေပါပြီဟဲ့လေဝန္တာအာရပေါ်လေဘုရားကလည်းဘယ်မှမသွားနဲ့မင်းတို့အဲ့ဒီနေရာကပြန်သွားခုမှအဲအားကောင်းနေရှိနေပြီပဲမင်းတို့ကိုလက်တရားပြန်ချစ်ပါလိမ့်မကွာပြန်ဆောင်လျှောက်ပါလိမ့်မယ်အဲ့ဒီတာသွားတာသွားကြတရားဘယ်လောက်စောင်းနေမင်းတို့သွားပြကြကြအလလေးရဟန်းတော်ပေါင်းလာရအဲ့ဒီတော့ရှိရကိုအလုံးကြွတော်မူကြတယ်တောဥတာရောက်ပြီဆိုရဲကမေတ္တာတုပ္ပိတရားကိုရွလဲရွတဲ့လိမ့်စီစားစီလိမ့်စီနဲ့အလားတူတဲ့လိမ့်စီကိုတုံးတဲ့ပုံစံမျိုးနဲ့ရွလဲရွတဲ့ပေါ့စားစီတောက်စီအလားပွားလဲပွားတယ်ပေါ့တတော်လုံးကိုလွန်ချောင်းပြီးတော့မှအေတောဝတ္တမရှိနေကြတဲ့မြတ်တွေအလုံးချမ်းသာကြပါစေ။ဤတောဝတ္တမရောက်ရှိနေကြတဲ့တရှိတတ္တဝါတွေအလုံးဘေးရန်ကင်းကွာကြမှာချမ်းသာကြပါစေ။မေတ္တာတပ်ပို့လို့ပေးတယ်။မေတ္တာကလည်းမပို့ရင်သာနေရောဗျာ။ကိုယ့်မဲ့ကိုယ်တို့လည်းဒုနဲ့တယ်နဲ့အဲနဲ့အားနေပဲ။သေတော်ကောင်းတရားရဲ့မေတ္တာတတ်တော်မှအလွန်အလွန်အစွန်းထက်တယ်ဆိုတော့ကိုတော့အဲအား900မေတ္တာဓာတ်အားဖြင့်စိတ်ရောအလုံး900လို့တင်စားနိုင်တယ်ပေါ့ရဇဗျာအစွန်းမှသာသနာတော်မြတ်ကြီးကပင်မတ္တာအားဖြင့်တဲ့စိတ်ရောကြီးမေတ္တာတတ်အားဖြင့်တဲ့စိတ်ရောကြီးသေတော်ကောင်းတရားနှလုံးသားဆိုတာမေတ္တာထက်ဆက်ထုတ်ထွက်တဲ့မေတ္တာဓာတ်အားဖြင့်စိတ်ရောပဲရလောတောင်းလာရဆိုတော့မေတ္တာအဘိစေယောအလုံး900အဲ့ဒီအလုံး900မှာတပြောင်းနဲ့လွတ်လိုက်တဲ့မေတ္တာအဘယ်နည်းညာလို့မလို့တော်လုံးလွတ်ချုံသွားတယ်ဟံမဟုတ်ဘူးလေဘောဓနာအခေခေဖြစ်ရှင်းတဲ့နေရာဟံဆိုတာလကားပဲဘုဒ္ဓသာသနာကဟံသာသနာမှမဟုတ်ပဲဟံသာသနာမဟုတ်တဲ့အတွက်ဘာဝနာပွားပြန်လို့လဲဟံဘာဝနာမလိုပါမေတ္တာပွားပြန်လို့လဲဟာမေတ္တာမလိုပါအလုဒါနလုပ်ပြန်လို့လဲပက္ခာဒနဟာအလုတ်တွေမလိုပါဥပုသ္စံသုံးပြန်လို့လဲဟာဥပုတ်တွေမလိုပါတရားအလိုအားထုတ်ပြန်လို့လဲဟန်တရားတွေမလိုပါဘောဂနာခေခိုးကိုတကယ်တော့ပြည့်စုံတော့မယ်ဆိုဟန်ဆိုတာကအလကအပူတွေဒါတော့ရဟန်းတော်အရှင်မြတ်တွေတရားလုံးကိုလွန်ချုံပြီးတော့မေတ္တာတက်ပေါ်လွတ်တော့မေတ္တာတက်ကြည့်ခဲသွားတဲ့နတ်တွေအကောလို့တပည့်လို့ကဆင်းပြေးလာခဲ့ကြတောဥဝလာပြီးစီကြုံကြတာရအရှင်ဘုရားတို့ကြွတော်မူကြဘုရားကြွတော်မူကြဘုရားအရှင်ဘုရားတို့ခုမှပဲကြွခဲ့ကြတကောဘုရားစကားတွေကတမျိုးဖြစ်သွားတယ်နော်မလို့ကျွန်တော်နှင်ထုတ်လိုက်တဲ့နတ်တွေဗျမေတ္တာလက်ဆောင်လေးပါသွားကြပြန်တော့စီကြုံလိုက်ကြတာရှင်ဘုရားတို့ကခုမှကြွကြတကောဗျာကြာမှပဲကြွကြတကောဗျာကြွတာကြွတယ်ဗာကြာတိလို့လည်းရသလိုနဲ့လွှဲလိုက်တာမေတ္တာပါသွားတော့မေတ္တာပန်းလာနေကြတယ်အရောက်နောက်ကြတဲ့တော့ထင်းနေကြတော့တာပြန်သွားမှတော့စိုးနေကြစိုးနေကြတော့တာရှင်ဘုရားတို့ကြွကြဖေးကြွကြဖေးစီချိုးတော့တဲ့ပစ်ဟောဒီတင်ဟောဒီနေရာဒီမှာဆုံးမသာသာတရင်သုံးတော်မူကြပါဗျာဘုရားဒီတော်တို့လိုလေတဲ့မရှိဘုရားဝိဇ္ဇာအလုံးဆောင်ရပြမှာပါဘုရားအဲ့လာနဲ့ဟန်ကြသွားပြီလေတော့ကြီးလှသွားပြီစောစောတုန်းကတော့သူရှိတာကိုကိုယ်ကလည်းမကြိုက်ပါကိုယ်ရှိတာကိုသူကလည်းမကြိုက်ပါချက်ကကြီးတတော်လုံးဟာတော့ကြီးအတွက်မှတပည့်ကိုချက်ကကြီးပါကိုယ်ရှိတာကိုသူကမလိုခြင်းသူရှိတာကိုကိုယ်ကလည်းမလိုခြင်းဟာအခုတော့မေတ္တာပါသွားကြတော့ကိုရှိတာကိုသူကသဘောကျသူရှိတာကိုကသဘောကျသူသွားမဟုတ်ကိုကမလို့ချင်းသူသွားမဟုတ်လည်းကိုကမလို့ချင်းအပြည့်နဲ့အလားလည်းချစ်ခင်ကြည်လူစွာနဲ့မေတ္တာတတ်တယ်လွှမ်းချုံပြီးတော့ကိုယ်ကိုယ်စိတ်တွေကြည့်ရဲ့ပွားလို့နေကြတယ်တတ်ပြီးဘုရားဝိစာတွေလောက်ကြတယ်ရအမေစီတွေလဲလို့အမတ်တွေကြောင်းလို့
ရေဘူးတွေရေအေးတွေစီမံလို့ဘုရားဝိဇ္ဇာကြီးငယ်တဲ့လောက်လို့ဒါတွေလည်းကဒီလိုတော်ကြီးကိုအလက်ကျဆောက်ဆောင်ဒီတော်တို့မှာတရားအလိုအချင်းပြီးအထုံနေကြတဲ့ယဟန်တို့အပန်း900တရင်တောင်းစီပါတိမဆိုင်သူဤတော်တို့ကိုဘယ်သူမှမဝဲရဟန်ကြလိုက်တာယာသောကြကနှင်လွှတ်လိုက်တဲ့လက်တည်းအခုတော့သူတို့ကပြန်အောင်ဆောက်ရှောက်ပေးနေကြပါပြီ။မေတ္တာမြတ်သိအံ့ဩဖို့ကောင်းနေဗျာ။သောကြကမနေစေချင်လို့နှင်လွှတ်လိုက်တဲ့လက်တွေမေတ္တာစွာအပါသွားပြန်တော့ပြန်သွားမှတော့စိုးနေကြပြီ။သူတို့ကတော့ပြန်ပြီးတော့ဆောက်ရှောက်ပေးနေကြတယ်။ဒီတော့အဆောင်အဆောက်ကအကောင်းကိုယ့်ရဲ့မေတ္တာစွာအကလည်းအစိုးရကြီးအလုံးဟာတတော်လုံးတဲ့တတော်လုံးရှိတဲ့တတဝါဒီပေါ့လေယဟန်တော်များတဲ့လက်တွေမကပါဘူးတော်တော်ရှိတဲ့ဒိဋ္ဌာနေရစာကောလို့မေတ္တာတည်းပြန်တတော်လုံးဟာခါရစ်အချက်နေကြဆောလကဆောမားဒီလည်းပျော်လို့တတဝါဒီအလုံးတော်ဥထမလက်ရှိတမျှအကုန်ပျော်လို့မေတ္တာတည်းထိခိုက်သွားလိုက်ကြတာဆောအားရရလို့ထင်ကြပါတယ်အဲ့ဒါနဲ့ယဟန်တော်များတရားလူကိုထွက်မှတဏ္ဍာအထုတ်ကြရတော့သမารိယရလွယ်သမာရိယတို့ညံ့ညံ့လုံးကပွက်လေဝိပဿနာတရားအထုတ်တော့အထုတ်လို့အမတန်ကောင်းတော့ခန္ဓာဉာဏ်စိတ်ပွားရတာအဝိဒါကခီးရောက်တဲ့အတွက်ဝိပဿနာဉာဏ်နဲ့ရင့်ပြီးဝါမကျုတ်ခင်လေအလုံး900လုံးယဟန္တာဖြစ်ကုန်ကြတယ်လို့ဆိုပါတယ်ဒါကြောင့်လို့မေတ္တာဟာလောကမှာအရေးအကြီးဆုံးမေတ္တာလို့ပြောလို့သူရဲ့လောကခန္တီအမာခံကပါရသမီးပါဒါရမေဇောဘုရားကယဟန်တော်ရှင်မြတ်တို့တင်ပြလိုက်တဲ့မေတ္တာတုတ်ဇေကာထာတချို့တုတ်တယ်မှာတော့အရာကျက်ပြီးတော့ဆောင်ထားကြပါတယ်အဲ့ဒီဆောင်ထားတဲ့ဥစ္စာကိုလိန်ရှင်မြတ်ကာမကတောက်သေးစားသေးလို့ခေါ်ရမဲ့ပွားများတဲ့အပိုင်းတိလည်းပဲမိမိတို့ကမြင့်တင်ပြီးတော့ကျူစားကြရမှာပေါ့ဒါရောက်မေတ္တာအလုံးအနှစ်ချုံဇေကာထာမှာအစနဂါထာခေါ်ကမေတ္တာရှိပြီးကျင့်ရင်း35ပါးကိုပြတယ်။တကယ်ငါးပါးထဲမှာလည်းအချုပ်ကတော့တကောစွန့်နိုင်ရမယ်။ယုံကြည်ခြင်းမှရိုးဖြောင်းကမှန်စွာအထောက်မူပညာတရားဤငါးပါးရှိညာစွန့်တဲ့လူ။ယုံကြည်ရတတ်တဲ့တရားအကောင်းရမယ်။ကျမ်းမာရေးကောင်းရမယ်။ရိုးသားဖြောင်းမရမယ်။လောလောရိယာယုံမှန်ကံစွာအထုတ်နိုင်စွင့်ရှိရမယ်အတိပညာတရားရှိရမယ်အဲ့ဒီမှာကိုရှိရစွန့်ပါလေအဲ့ဒီစွန့်ရပြီးတော့တခုနဲ့ပဲအလုံးချုပ်မိငုံမိသွားပါတတ္တရာကဓမ္မနောက်တဝက်ကမေတ္တာပွားဖို့ပြတယ်ဤဒေသနာမှာမေတ္တာပွားဖို့ဆက်တနည်းတနည်းအားဖြင့်20တနည်းတနည်းအားဖြင့်58ကြိမ်ခွဲပြီးတော့ပွားများပွဲတော်ပုံကိုပြပါလေတတိယကာမနာတော့ကာတမနောက်တော့ဘကကုဏတတဝအလုံးကိုချုပ်ပြီးတော့မေတ္တာပို့တာဧကကာလောကတာမေတ္တာပို့စကားသုံးခွန်ပါတယ်ဒုက္ခိလောကကိုချမ်းသာကြပါစေရောဂါကင်းလို့ကိုချမ်းသာကြပါစေကိုချမ်းသာကြပါစေဆိုတာနဲ့ကျမ်းမာကြပါကြီးကအိဗေတူတူပါပဲခေမီနောကဒေယံကေဝဉ္ဉိအေးကြပါစေအဝိရာဝန္တုနဲ့အတူတူပါပဲဣခိတ္တတာကစိတ်ချမ်းသာကြပါစေရှိရာဒုဝိနောကကိုချမ်းသာကြပါစေဣခိတ္တတာကစိတ်ချမ်းသာကြပါစေလုံးစိတ်ဝါရှင်ကြည်လန်း၍အေးချမ်းကြပါစေတော့မတတာပို့လာအလုံးစုံလိုက်တော့ဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေတတဝအလုံးဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေဘေးရန်ကင်းကွာကခင်မီနောကျန်းမာကဒုက္ခိနောချမ်းသာကြပါစေကဒုက္ခိတတအဲ့ဒါကဧကကတဝရာလို့ခေါ်တယ်ဘိတ္တပုဒ္ဒဘုရားကြီးကတရားအလုံးပဲဖြစ်ပြီပေါ့တရားအလုံးလို့ပြီးဆိုရင်အာယုရပုံပေါ်ခြင်းအာယုနဲ့စိတ်ကပ်ပေးခြင်းအလုံးမပြီးခင်အာယုမပြတ်အောင်ထိန်းထားခြင်းအလုံးတစ်ခုလုံးနေစမှာအခြားမဆိုင်တဲ့အာယုဓာပြဝဲမလာရအောင်ကာကွယ်ဆောက်ရှောက်ခြင်းရှေ့အတိနဲ့နောက်အတိဆက်ဆက်ပေးခြင်းဆိုတဲ့
ဒီပတိယကိစ္စကတော့ပါရမားကြည့်ပါလေပြိယမေတ္တာပို့ပြီဆိုတဲ့အခါကောင်းဘက်ကိုမြဲအောင်ကြည့်ရခြင်းအကျိုးကိုလွန်လာတဲ့စိတ်ဖြစ်ပေါ်အောင်ဖန်တီးရခြင်းကောင်းဘက်ကိုဖြစ်တဲ့ခြင်းရှာအကျိုးကိုလွန်လာတဲ့စိတ်ဖန်တီးဒီတော့အကျိုးကိုကိုယ်နဲ့ဖြစ်ဖြစ်နှုတ်နဲ့ဖြစ်ဖြစ်စိတ်နဲ့ဖြစ်ဖြစ်အဲ့ဘယ်လိုစားဆိုစိတ်နဲ့တော့ချမ်းသာကြပါသေးလို့ဆောင်ရွက်တယ်။အဲ့လိုမေတ္တာတော်ပို့ရတာနဲ့အပူတွေငြိမ့်ပြီးတော့တစတစအပူငြိမ့်တော့စိတ်အေးချမ်းမှုတွေဟာတစတစတက်ပြီးတော့လာရပါတယ်။အဓိကအားဖြင့်တော့ကောင်းကောက်ကိုမြင်အောင်ရှာနိုင်တဲ့ကြည်နိုင်တဲ့နှလုံးသွင်းကောင်းကောင်းလေးကိုလက်ကျင့်ထားကြရပါတယ်။တော့ကြည့်လာရှိရတဲ့နဲ့မချမ်းသာကြဘူးဆိုတာဒီမေတ္တာတက်ခန်း၆နေကြပစ္စည်းပေါ်ပါရတဲ့နဲ့ကိုယ့်ပစ္စည်းတွေနဲ့တရားဝင်နှိမ့်ဆက်မယ်တရားဝင်နှောက်ရှင်းမယ်ဆိုတာလို့တွေဟာအမတန်ကြောက်စရာကောင်းတဲ့အကိုအငွေတွေပါဒီကိုပရိသတ်ပေါင်းသူတော်ကောင်းတွေမေတ္တာဆောင်အားကြောင့်ကိုယ့်ပစ္စည်းသာသနာအတွက်အကျိုးများအောင်အကွက်စီအောင်တောင်းတန်ကြတာပေါ့ခုနကအကြောင်းအရာလေးကိုတစ်ခေါက်လိုက်ဆိုကြယဟံမာယာတော်တယ်မှာကောင်းစွာကျင့်သုံးကြာသိက္ခာသုံးပါးကျိုးစားကမေတ္တာကိုတော့မပို့ကြမေတ္တာမပို့ကျိုးစားလို့နေမတွင်ချေနတ်တွေနှောင့်ဆက်ကြနတ်တွေချောက်လန့်စိတ်တွေပြန့်ကြောက်လန့်ထွက်ပြေးရဘုရားဓမ္မပြန်၍ရောက်လာကောင်းမွန်စွာမေတ္တာနည်းကိုတည်ယူကြမေတ္တာနည်းများရရှိသွားသောသံအပေါ်ပြန်ပြောအပ်တော့ပြန်သွားကြမေတ္တာတုတ်ကိုရွှေစောပွားများမေတ္တာအားရှိစားပို့လွတ်ကြမေတ္တာစွမ်းအားရတရားကြောင့်နတ်များချစ်ခင်တရားမြင်စွမ်းအင်တိုးလိုက်ရမေတ္တာအစွမ်းစိတ်အေးချမ်း၍ယဟံငါယာဝါတွင်မှဖြောင့်စွာကြိုးစားရဖြောင့်စွာကြိုးစားအပန်းငါယာယဟံတာဖြောင့်စွာဖြစ်ကုန်ကြမေတ္တာလွန်ချုံဒီရန်လုံအကုန်ချမ်းသာရဒါကြောင့်မေတ္တာလွန်ချုံလိုက်တော့ဒီရန်ကြီးလုံပြီးတော့အလုံးချမ်းသာကြရတယ်ဒါကြောင့်ဧကကတဝရသတ္တဝါအလုံးကိုစိတ်နဲ့အာယုံယူပြီးတော့မှဒီရန်ကိန်းကွာချမ်းမှချမ်းသာကြပါစေတကယ်ကိုချမ်းသာခြင်းနဲ့စိတ်ကလေးနဲ့မေတ္တာတော်လှမ်းလှမ်းလှမ်းပို့ပေးရပါဒါလေးလိုက်ဆိုကြလုံးစုံများစွာသတ္တဝါနှဖျားကိုစိတ်ချမ်းသာစေသေရရန်ဒီကိုစိတ်ဝေးရင်အေးကြပါစေလုံးစုံများစွာသတ္တဝါမပြကိုစိတ်ချမ်းသာစေသေရရန်ဒီကိုစိတ်ဝေးနေအေးကြပါစေသာယတ္တတတ္တတယမကျင်းခကံဩသောလုံးစုံများစွာသတ္တဝါတို့သည်ဒုက္ခနဝ96ပြာယောဂကိုစိတ်ကိုချမ်းသာခြင်းရှိကြကုန်သည်လေဝန္ဓုမုစ္စမသိဖြစ်ကြပါစေကုန်သည်ဒုက္ခတတ္တဝါနှလုံးစိတ်ဝန်းရှင်ကြည်လွန်၍အေးချမ်းသောစိတ်ရှိကြကုန်သည်လေဘဝန္ဓုမတ္တနှလုံးအလဆုံးကြောင့်ရှင်ပြုံးကြည်တာကောင်းစွာမသိဖြစ်ကြပါစေကုန်သည်
ပြီးတော့ဒုက္ခဧကကကိုဘုရားကချဲ့ပြီးတော့မှပြရတယ်ပြီးတော့မှတတဝါတွေရဲ့စိတ်ဆိုတာအာယုံမျိုးစုံမှာကျစ်စားပြီးတော့နေကြတာဆိုတော့အာယုံတစ်ခုမဟုတ်တစ်ခုမိမိတို့သမာဓိဟာမေတ္တာသမာဓိဟာစွတ်ဆိုင်နိုင်ခွင့်ရတာမလို့အမျိုးမျိုးခွဲပြီးတော့ဆက်ဟောပါတယ်နှမျိုးစီနှမျိုးစီခွဲတာက၄နှစ်ဒါလေးကိုဒီမှာအတူချုပ်ကလေးပဲအာယုံပြုပဲရှေးဦးစွာတမေတ္တသူကြောက်တတ်သူကြည်ဖြူကိုစိတ်ချမ်းသာစေရာဂမကင်းသေးလို့တမေတ္တတဲ့ဒုက္ခပုထုဇဉ်တွေဒေါသမကင်းသေးလို့ဒေါသရှိနေကြတဲ့ဒေါသမကင်းသေးကြတဲ့ဒုက္ခပုထုဇဉ်တွေဒေါသမကင်းသေးလို့ကြောက်တတ်တဲ့ဒုက္ခပုထုဇဉ်တွေအလုံးပေးရန်ကင်းကွာကြမချမ်းသာကြပါစေပြီးတော့ရာဂကင်းပြီလို့တမေခြင်းကင်းပြီတဲ့ယဟန္တာတွေဒေါသကင်းပြီလို့ကြောက်ရွံ့ခြင်းကြောက်လန့်ခြင်းကင်းကြတဲ့ယဟန္တာပုဂ္ဂိုလ်တွေအလုံးပေးရန်ကင်းခွာချမ်းသာချမ်းသာကြပါစေဒါကြောင့်လည်းယဟန္တာမဟုတ်သေးတော့လည်းပဲတရားဆွန်အားကြောင့်တမေခြင်းကင်းတာရှိမယ်ပေါ့တရားဆွန်အားကြောင့်ကြောက်ခြင်းကင်းတာရှိမယ်ပေါ့ဒေါသကင်းတာရှိမယ်ပေါ့အဲ့ဓာတွေကိုကဘတုကမှချမ်းမထားဘူးလေကိုယ်စိတ်ကောင်းကြောင့်အလုံးချမ်းသာစီရမယ်ပေါ့ဒါလေးလည်းလိုက်ဆိုကြတမ္မတတ္တုကြောက်တတ္တုကြည်ဖြူကိုယ်စိတ်ချမ်းသာစေမတမ္မတ္တုမကြောက်တုကြည်ဖြူကိုယ်စိတ်ချမ်းသာစေတမ္မတတ္တုကြောက်တတ်သူကြည်ဖြူကိုယ်စိတ်ချမ်းသာစေမတမ်းမဲ့သူမကြောက်သူကြည်ဖြူကိုယ်စိတ်ချမ်းသာစေဆေးရရံပေးခြင်းစေဝေးနေအေးကြပါစေတခါဒုတိယဒုက္ခကမြဲအမြဲနိုင်မြင်ဘူးတဲ့တတ္တဝါတွေတစ်ချိန်လုံးကတဏှာရာမှာတွေ့ခဲ့မြင်ခဲ့ဘူးတဲ့တတ္တဝါတွေမမြင်ဘူးတော့လဲတွေ့လို့ရှိရင်မြင်လို့ဖြစ်နိုင်တဲ့မြင်နိုင်တဲ့တတ္တဝါတွေဒီခုလောလောဆယ်တော့အကြောင်းအမျိုးမျိုးကြောင့်မတွေ့ရသေးဘူးပေါ့တွေ့ရလို့ရှိရင်မြင်လို့ဖြစ်နိုင်တဲ့တတ္တဝါတွေဒီရန်ကင်းကွာချမ်းသာချမ်းသာကြပါစေတခါမမြင်ဘူးတဲ့တတ္တဝါတွေတချို့တတ္တဝါတွေကျတော့တွေ့နေမဲ့မြင်ရမှာမဟုတ်ဘူးမြင်လို့ကိုမဖြစ်နှလုံးသိမွားတဲ့တတ္တဝါကလေးတွေဟောအရူပဓမ္မကြီးတွေရုပ်ကမရှိတော့ဘလို့မှမြင်လို့မရအောင်အဲ့လိုမြင်လို့မဖြစ်နိုင်တဲ့တတ္တဝါတွေအလုံးပေးရန်ကဲကွာချမ်းသာချမ်းသာကြပါစေဘတုကမှချမ်းမထားဘူးဗျလောကဓမ္မဘုရားသတ္တနာဆိုတဲ့ပြိမမေတ္တာတအဘဲစေယုံကြီးကရလာတဲ့တအားတွေကိုယူရဲ့သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်များရဲ့နှလုံးအိမ်တန်တမမေတ္တာထက်စင်ထွက်လွန်တဲ့စေယုံနဲ့တင်စားရမယ်သူတော်ကောင်းတွေရဲ့နှလုံးအိမ်ကနေပြီးတော့ဘယ်သူ့ကိုမှမချမ်းပဲလောကအတွက်မေတ္တာဓာတ်တွေဖြန့်ပြီးတော့ပေးနေတာအပူအလွန်ပေါ်တဲ့လောကကြီးနှစ်ယောက်ထဲတောင်တက်အောင်နေလို့မဖြစ်နိုင်တဲ့လောကကြီးဒီတော့သူတော်ကောင်းတွေရဲ့မေတ္တာဓာတ်တွေအများကြီးလိုအပ်တယ်ဒါကြောင့်ဉာဏ်အဘုသူမြင်နိုင်သူကြည်ဖြူကိုယ်စိတ်ချမ်းသာစေတခြင်းတော့မြင်ဘူးတဲ့တတ္တဝါတွေတချို့လောလောဆယ်မတွေ့ရသေးတော့လဲတကယ်တွေ့တယ်ကမြင်လို့ဖြစ်နိုင်တဲ့တတ္တဝါတွေအလုံးချမ်းသာကြပါစေမမြင်ဘူးလဲမမြင်အပ္ပတ္တဝါနှစ်ဖြာကိုယ်စိတ်ချမ်းသာစေတခါမှဒီဘဝမှာမတွေ့ရသေးဘူးတချို့လဲတွေ့ရပေမဲ့မြင်လို့ကိုယ်မဖြစ်နိုင်အောင်သိမွားတဲ့ပုံမွားစားတဲ့တတ္တဝါကလေးတွေအရူပပြမကြီးရေးစားတဲ့ရုပ်အကုန်မရှိလို့မြင်လို့မဖြစ်နိုင်တဲ့တတ္တဝါတွေဘယ်သူပဲဖြစ်ပြောအကုန်လုံးချမ်းသာကြပါစေ။ဒါလေးလည်းလိုက်ဆိုကြမြင်အပ်ဘုသူမြင်နိုင်သူကြည်ဖြူကိုယ်စိတ်ချမ်းသာစေမမြင်ဘူးလက်မမြင်အပ်ပါတတ္တဝါနှပြကိုစိတ်ချမ်းသာစေမြေအပ်ဘုသူမြေနိုင်သူကြည်ဖြူကိုစိတ်ချမ်းသာစေ
மம்மியன் புள்ள மம்மியன் அப்பா தட்டவா நப்பியா கோசை சந்தாசி செய்யம்பி ဒုက္ခတတ္တယဒုက္ခနစုခွဲတဲ့ဥစ္စာပါအဝိမာနေတဲ့တတ္တဝရရဲ့အနိမာနေတဲ့တတ္တဝရရဲ့ဒါကလည်းပညာဝဟာရစကားစီတော့ဘလို့ပဲပိုင်ပိုင်ဝေကျင်တဲ့လောက်ဝေနေကျင်တဲ့လောက်နေကိုယ့်ရဲ့မေတ္တာတဲ့လောကအတွင်းပြန့်နှံ့ဖို့ရဲ့ကိုယ်တန်တာမေတ္တာအကြောင်းသူသမာရိယဖို့ရဲ့ဒါပဲအဓိကပဲ ပဏမယဝေမဝေတယ်လို့သမ္မာခြင်းမရှိပဏမယနိယနိတယ်လို့သမ္မာခြင်းမရှိကိုယ်ခန္ဓာအတွင်းမှာရှိတဲ့ပုံမှားတွေအနိမ့်နေတတ္တဝါပေါ့ကိုယ်ခန္ဓာအပြင်ဖျောက်တော့အဝိနေတတ္တဝါပေါ့ဓမ္မမဟုတ်ကိုယ်အိမ်အတွင်းမှာကိုယ်အိမ်အပြင်ဖျောက်နေတဲ့တတ္တဝါတွေကအနိမ့်နေတတ္တဝါပေါ့ဓမ္မမဟုတ်ကိုယ်ရွာကိုယ်ရက်ွက်အပြင်ဖျောက်မှာရောက်နေတဲ့တတ္တဝါတွေကအဝိနေတတ္တဝါပေါ့ကိုယ်ရက
စိတ်ใจပိုင်းနိုင်ပါတယ်မေတ္တာဓာတ်ရောက်ရှိဖို့ ਨੇ ကိုယ်တဏ္ဏသမာဓိရဖို့တာအဓိကပါဒါလေးလည်းလိုက်ဆိုကြအဝေဒေတာနေကြများစွာသစ္စာများစွာတတဝါတတဝါနှပြကိုစိတ်ချမ်းသာစေအနိဒေတာနေကြများစွာသစ္စာများစွာတတဝါတတဝါနှပြကိုစိတ်ချမ်းသာစေသစ္စာကိုစိတ်ချမ်းသာစေအဝေဒေတာအဝေဒေတာနေကြများစွာသစ္စာများစွာတတဝါမကျကိုစိတ်ချမ်းသာစေမကျကိုစိတ်ချမ်းသာစေအနိဒေတအနိဒေတနေကြများစွာနေကြများစွာတတဝါတတဝါမကျကိုစိတ်ချမ်းသာစေမကျကိုစိတ်ချမ်းသာစေသေယယံပိသေယယံပိပင်စေဝေပင်စေဝေနေအေကြပါစေနေအေကြပါစေတခါသတ္တုဋ္ဌဒုတ်နှစုခွဲတာကဘုဒ္ဓတံဘဝေတိဘုဒ္ဓဆိုတာဘောသံတရားမှာဖြစ်ခြင်းကိစ္စပြီးပြီးကြတဲ့နောက်ပိဆုံးဖြစ်တဲ့အနေနဲ့ဖြစ်နေကြတဲ့ယဟန္တာပုဂ္ဂိုလ်တွေဒီအခါဖြစ်ခြင်းနေနောက်ဆုံးပဲဖြစ်ခြင်းကိစ္စပြီးပြီးတဲ့ဘောသံတရားလမ်းဆုံးပြီးတဲ့ယဟန္တာတွေတံဘဝေတိဆိုတာကဘောသံတရားလမ်းမဆုံးသေးတဲ့ဒုက္ခပုထုဇဉ်ပုဂ္ဂိုလ်တွေဒီနေ့ဘုဒ္ဓဆိုတာကမွေးဖွားပြီးတဲ့တတ္တဝါပဲတံပွေတိကမွေးဖွားတော့မွေးဖွားဆက်တတ္တဝါကလေးတွေဘယ်သူကမှချမ်းမထားပါဘူးဗျဒါကြောင့်ဘဝဆုံးသူဖြစ်ပြီးသူကြည်ဖြူကိုစိတ်ချမ်းသာစေဘဝဆုံးသူဆိုတာဘဝတန်လျာလမ်းဆုံးပြီးတဲ့ယဟန္တာပြောတာဖြစ်ပြီးသူဆိုတာမွေးဖွားပြီးတဲ့တတ္တဝါတွေကိုပြောတာဘဝရှာတော့မဆုံးသေးသူဖြစ်စေဟုကြည်ဖြူကိုစိတ်ချမ်းသာစေဘဝရှာတော့ဘဝကိုလိုချင်တော့ရှာနေတဲ့တက္ကပုထုဇဉ်ပုဂ္ဂိုလ်တွေတန်တရားလမ်းမဆုံးသေးတဲ့တက္ကပုထုဇဉ်ပုဂ္ဂိုလ်တွေရောပြီးတော့ဖြစ်စေဟုတဲ့မွေးဖွားတော့မွေးဖွားဆက်မွေးဖွားခါနိတ္တဝါကလေးတွေအားလုံးချမ်းချမ်းသာသာနဲ့မွေးဖွားနိုင်ကြပါစေလို့မေတ္တာဓာတ်ပို့လို့ပြတာဒါလည်းလိုက်ဆိုကြဘဝဆုံးသူဘဝဆုံးသူဖြစ်ပြီးသူဖြစ်ပြီးသူကြည်ဖြူကိုစိတ်ချမ်းသာစေကြည်ဖြူကိုစိတ်ချမ်းသာစေဘဝရှာတော့ဘဝရှာတော့မဆုံးသေးသူမဆုံးသေးသူဖြစ်စေဟုဖြစ်စေဟုကြည်ဖြူကိုစိတ်ချမ်းသာစေကြည်ဖြူကိုစိတ်ချမ်းသာစေဘဝဆုံးသူဘဝဆုံးသူဖြစ်ပြီးသူဖြစ်ပြီးသူကြည်ဖြူကိုစိတ်ချမ်းသာစေဘဝရှာတော့မဆုံးသေးသူဖြစ်စေဟုကြည်ဖြူကိုစိတ်ချမ်းသာစေသေယယံပိပင်စေဝေနေအေကြပါစေအဲ့ဒါကဒုက္ခလေးဝါဒလင်းနလီရှိရှိကဧကကနဲ့ပေါင်းတော့ကိုတခါတိကက3ဝါရတတဝါတွေကို3စု3စုခွဲပြီးတော့မေတ္တာပို့တာအဲ့ဒီ3ဝါရမှာပထမဆုံးကခန္ဓာကိုရှိတဲ့တတဝါတွေ
မွေစားတဲ့တတ္တဝါတွေပေါ့လူလည်းပဲအယက်ရှိတဲ့လူကြီးတွေပေါ့ဘလို့ရှိမှရှိရမယ်လို့ပေဒံနေနဲ့တိုင်းတာနေစရာမလိုပါဟောဟာရပြညာကိုယ်စိတ်တည်းကရှိခြင်းတို့ရှိပါတိုးခြင်းတို့တိုးပါခန္ဓာကိုယ်ရှိတဲ့တတ္တဝါတွေပြည့်ရန်ကင်းကွာကြမှာချမ်းသာကြပါစေတခါခန္ဓာကိုယ်တိုးတဲ့ကျွတ်စားတဲ့တတ္တဝါတွေယုံစားတဲ့တတ္တဝါတွေလူမှလည်းအယက်ပူးတဲ့လူတွေပေါ့တခါမတူမရှိအလယ်လက်ဖြစ်တဲ့ကျွဲ့သွားစားတဲ့တတ္တဝါတွေခွေးစားတဲ့ကြောင်စားတဲ့တတ္တဝါတွေလူတွေမှလည်းအယက်မတူမရှိဖြစ်တဲ့လူတွေပေါ့ကိုယ်တတိလေးနဲ့ပိုင်ညာလေးနဲ့ပိုင်ပြီးတော့အာယုံယူပြီးတော့ချမ်းသာသိခြင်းနဲ့မေတ္တာဓာတ်တွေသူတော်ကောင်းရဲ့အကောင့်ဓာတ်တွေကိုပို့လို့ပေးရတာဒါလဲလိုက်ဆိုကြရှိသောခန္ဓာရှိသောခန္ဓာတတဝါတတဝါမဖြာကိုယ်စိတ်ချမ်းသာစေမဖြာကိုယ်စိတ်ချမ်းသာစေတူသောခန္ဓာတတဝါတတဝါမပြာကိုစိတ်ချမ်းသာစေရှိတူကြမှာတတဝါမပြာကိုစိတ်ချမ်းသာစေရှိသောခန္ဓာတတဝါမပြာကိုစိတ်ချမ်းသာစေတူသောခန္ဓာတတဝါမဖြာကိုယ်စိတ်ချမ်းသာစေရှိတူကြမှာတတဝါမဖြာကိုယ်စိတ်ချမ်းသာစေဆေးရရန်သေးသင်စိန်ဝေးနေအေးကြပါစေတခါဒုတိယတိကကတတဝါတွေကိုသုံးစုသုံးစုခွဲပြီးတော့ပို့တဲ့ဒုတိယနည်းကခန္ဓာကိုယ်အလွန်ကြီးတဲ့တတဝါကြီးတွေနတ်တိမလည်းအတူရိနဲ့စားတဲ့နတ်ကြီးတွေပေါ့ပင်လယ်ထဲမှာလည်းအလွန်ကြီးတဲ့ငါးကြီးတွေပေါ့ဒိဋ္ဌာလည်းမလည်းဆင်းလို့ကြံ့လို့စားတဲ့တတဝါကြီးတွေပေါ့လူမလည်းလူကြီးတွေပေါ့စသည်ဖြင့်ကိုဟာကိုစိတ်ကြကြီးပါဘလို့ကြီးရင်ကြီးရမလို့တိုင်တန်နေကြမလို့ပါဟောဟာရစကားတွေပါပြင်းကြစကားတွေပါကိုယ်တန်တဲ့သမာဓိရဖို့နဲ့လောကအတွင်းမေတ္တာတဲ့ပြတ်နှံ့ဖို့သာတိကပါဒါကြောင့်ခန္ဓာကိုယ်အလွန်ကြီးတဲ့တတ္တဝါတွေတခါခန္ဓာကိုယ်အလွန်သေးငယ်တဲ့ပုံမဆက်တဲ့ဒါကြောင့်ခန္ဓာကိုယ်အလွန်ကြီးတဲ့တတ္တဝါတွေတခါခန္ဓာကိုယ်အလွန်သေးငယ်တဲ့ပုံမဆက်တဲ့တတ္တဝါကလေးတွေလူမှလည်းကလေးလေးတွေပေါ့ခန္ဓာကိုယ်မကြီးမငယ်ကျွမ်းသွားစားတဲ့တတ္တဝါတွေလူမလည်းမကြည်မငယ်အလယ်လတ်တတ္တဝါတွေပေါ့အဲ့လိုစသည်ဖြင့်ဉာဏ်တတိနဲ့ပိုင်ပြီးတော့မေတ္တာတတ်တယ်ဆိုချုံပေးတာဒါလဲလိုက်ဆိုကြကြည်တော်ခန္ဓာတတ္တဝါမပြာကိုယ်စိတ်ချမ်းသာစေငယ်တော်ခန္ဓာတတ္တဝါမပြာကိုယ်စိတ်ချမ်းသာစေကြည်ငယ်ကြမှာတတဝါတတဝါမပြာကိုယ်စိတ်ချမ်းသာစေကြည်တော်ခန္ဓာတတဝါမပြာကိုယ်စိတ်ချမ်းသာစေကြည်ငယ်တော်ခန္ဓာစေကြည်ငယ်ကြမှာတတဝါမပြာကိုယ်စိတ်ချမ်းသာစေ။ဆေးရရန်သေး ကင်းစင်ဝေး နေအေးကြပါစေ။တခါတတရားတိတ်ခသတ္တဝါတွေကိုသုံးစုခွဲမေတ္တာပို့တဲ့တတရားဤကသူပြုတ်ဝန်းဝိုင်းနဲ့ဝရတဲ့သတ္တဝါကြီးတွေ၊လိပ်စားတဲ့သတ္တဝါကြီးတွေ၊လိပ်စားတဲ့ဝန်းဝိုင်းနဲ့သတ္တဝါကြီးတွေဝရတဲ့ကျွဲလို့ဆင်လို့စားတဲ့တတ္တဝါကြီးတွေလူမှလည်းလူဝါကြီးတွေပေါ့တခါကြုံလေးသိငယ်တဲ့အိမ်မြောင်စားတဲ့တတ္တဝါကလေးတွေလူမှလည်းပိန်တဲ့လူတွေပေါ့တခါမဆူမကြောအလယ်လက်ဖြစ်တဲ့တတ္တဝါတွေခွေးကြောင်စားတဲ့တတ္တဝါတွေလူမှလည်းမပိန်မဝလူတွေပေါ့ပြညာဩဟာရစကားတွေကိုစိတ်ကြိုက်ဝခြင်းတလို့ဝကိုစိတ်ကြောက်ပိန်ခြင်းပိန်ခြင်းတလို့ပိန်မိမိမေတ္တာတတ်ပြန့်နှံ့ဖို့ပဲအဓိကမိမိတဏ္ဍာမသမာဓိရဖို့ပဲအဓိကပါ
တာလီလလဲဆိုကြစူဖြိုးလှစွာသတ္တဝါမပြကိုစိတ်ချမ်းသာစေကျောင်းလီလစွာသတ္တဝါမပြကိုစိတ်ချမ်းသာစေစူကြုံကြမှာစူကြမှာသတ္တဝါ နပြကိုစိတ်ချမ်းသာစေသုဖြိုးလှစွာသတ္တဝါနပြကိုစိတ်ချမ်းသာစေကျောလီလစွာသတ္တဝါနပြကိုစိတ်ချမ်းသာစေသုကြုံကြမှာသတ္တဝါ ကျကိုစိတ်ချမ်းသာစေသေယယံဘိသေယယံဘိစေဝေသေယဝေရေအေကြပါစေသေယယံဘိဒါယသူကတတလုံးစေဝရှင်ကြည်လည်းဘိအေချမ်းသောစိတ်ရှိကြကုန်သည်ဘဝံတုမတ္တနှလုံးအလားဆုံးကြောင့်ရှင်ပြုံးကြည်တာကောင်းစွာမပေဖြစ်ကြပါစေကုန်သတည်း တတဝါဒီဝ33ခွဲမေတ္တာပို့တာဘယ်သူမှချမ်းထားပါဘူး33လီကိုရှိရကိုနဲ့ပေါင်းတော့ဆက်ရှင်းတခါအကျိုးမဲ့မှလွတ်ကြကင်းကြပါစေလို့မေတ္တာပို့တဲ့3နည်းနဲ့ပေါင်းလိုက်တော့28နည်းတနည်းအားဖြင့်ခုန33နည်းပြန်မြောက်လိုက်ကြတော့58နည်းလေးနောက်က39နည်းပေါင်းပြန်တော့59နည်းမေတ္တာပို့နေ59နည်း9နည်း ခွနကျင်းခွဲရမေတ္တာပို့ဖို့ပြတယ်။ဒါရောက်ရှိငါးကတာကဧကကဒုက္ခဒိကအပြင်ခွဲပြီးတော့မေတ္တာပို့လို့ပုံပြတယ်။ဟောချောက်ကုမြောက်ကတာကြတော့အကျိုးမဲ့မှကင်းကြပါစေလို့မေတ္တာတာပို့လို့ပေးတာ၃နည်း။တတဝါအချင်းချင်းလက်ပါချင်းကင်းကြပါစေဒါကတစ်ခု။တတဝါအချင်းချင်းအတင်သေးချင်းကင်းကြပါစေဒါကတစ်ခု။ တတဝါအချင်းချင်းဆင်းရဲလိုလားမှုကင်းကြပါစေညှင်းဆဲလိုမှုကင်းကြပါစေလို့မေတ္တာပို့တာကတခုဒါလေးကိုတို့ချောင်းလေးအာယုံပြုလိုက်တော့တတဝါများစိတ်ထားညစ်ကျွတ်လက်ပတ်မှုမပြုတ်ဆောင်ပါစေလက်ပတ်ခြင်းဆိုတာလည်းမေတ္တာရဲ့ဆန့်ကျင်တဲ့ဒုက္ခရောက်အောင်လုပ်နေကြတာလုံရရောက်တဲ့ကြောင့်အဲ့ဒီလက်ပတ်မှုကင်းပြီးတော့မှတတဝါအကုန်လုံးဟာအေးအတူပူဝမြမေတ္တာစုစိတ်ဓာတ်နဲ့ချမ်းသာစွာနေနိုင်ကြပ
ေမာနနဲ့အထင်သေးတယ်ထောင်သွားတယ်ဆိုတာလည်းခက်တာနဲ့သဘောဆိုတော့မေတ္တာရဲ့ဆန့်ကျင်တယ်အဲ့ဒီသဘောကင်းပြီးတော့မှတတဝအလုံးမေတ္တာစုစိတ်ဓာတ်နဲ့အေအတူပူဝမြနှုညံ့သိမ့်ွက်ချမ်းသာစွာနေနိုင်ကြပါစေလို့မေတ္တာတပည့်ပြည့်ပေးတဲ့သဘောပဲတခါကြီးနိုင်ငယ်ညစ်ဆဲရစေလို့ညင်းဆဲလို့မှုနှိပ်ဆဲမှုမပြုရှောင်ပါစေကြည့်သူကငယ်သူကိုအနိုင်ကျင့်တဲ့ကြည်နိုင်ငယ်ညင်းဆဲရစေလို့တဲ့သဘောနှိပ်ဆက်လို့တဲ့သဘောအဲ့ဒီသဘောကဲပြီးတော့ချမ်းသာဝတ္တလိုလားလို့အကျိုးပြုအလုပ်တွေကိုကျူးစားအထုံနိုင်ကြပါစေလို့မေတ္တာတပ်ပို့လို့လို့ပေးတာဒါလေးလည်းလိုက်ဆိုကြတတဝါများတိတ်ထာညကျုလက်ပံ့မှုမပြုဆောင်ပါစေမပြုဆောင်ပါစေမထီမဲ့မြအထင်သေးမှုထောင်လွှတ်မှုမပြုဆောင်ပါစေကြီးနိုင်ငယ်ညင်ဆင်းရဲစေလိုညင်းစေလိုမှုနှိပ်စက်မှုမပြုဆောင်ပါစေသတ္တဝါများစိတ်ထားညစ်ကြုတ်လက်ပတ်မှုမပြုဆောင်ပါစေမထီမဲ့မြဲအထင်သေးမှုထောင်လွှတ်မှုမပြုဆောင်ပါစေကြီးနိုင်ငယ်ညင်ဆင်းရဲစေလိုမင်းစေလိုမှုနှိပ်စက်မှုမပြုဆောင်ပါစေအဲ့ဒါမေတ္တာဖို့71နည်းတနည်းအားဖြင့်မေတ္တာဖို့20ကြိမ်ခွဲဖို့ဘုံ
တဏှာပြမေတ္တာ59ခွဲလို့မေတ္တာပို့ဖို့မပြရဲမိမိတို့နိုင်ရင်ပြီးတော့ဒီတဲ့မေတ္တာတော့လက်တွေ့အတုံးချရမယ်စွန်အာများတခါခေါနကုမြောက်ကတခါမေတ္တာစီထားဖို့ကိုပြရဲရှေကုမြောက်ကတခါမေတ္တာပွားတဲ့အခါအကုန်လုံးပြန်လာအောင်ဘာမှမချင်ရအောင်ပွားများဖို့ပြရဲစိတ်နဲ့စိတ်ထားစိတ်ထားပုံလေးကိုလည်းပြရဲကိုကုမြောက်ကတခါမေတ္တာဆိုတာ အာနာပါနစရကမ္မထာမြလို့ဣရိယာပုတ်တမဲ့ခြင်းမရှိပါဘဲဣရိယာပုတ်နေမှာစောပွားများနမောကိုပြသလို့မေတ္တာရဲ့ခေါင်းကြီးကိုလည်းဖော်ပြပါတယ်မေတ္တာနဲ့နည်းလိုဟာအရှင်းမြင့်သွားတဲ့အကြောင်းမြင့်မြတ်သွားတဲ့အကြောင်းမေတ္တာရဲ့ခေါင်းကြီးကိုလည်းပြတယ်ဆယ်ခုမြောက်ကတည်းကဥပဒနာပွားဖို့ကိုပြပါတယ်ခုနကဘယ်သူတွေကျမ်းမာကြပါစေဘယ်သူတွေချမ်းသာကြပါစေဒါကပြည့်ညက်ပါ တကယ်လို့ဝိပဿနာဉာဏ်မလို့ကိုတက်ပြီးတော့ကြည့်လိုက်တဲ့အခါမှာယုံနာတာရှိတယ်ဝိပဿနာပိုင်းကြတော့ပညာကိုပွားလို့မရအောင်မေတ္တာဆိုတာပညာကိုအာယုံပြုရတာဆိုတော့တတ္တဝပညာကိုအာယုံပြုရတာဆိုတော့အဲ့ဒါကိုခွာပြီးမှဝိပဿနာဉာဏ်နဲ့ယုံနာအနှက်ကိုထုတ်ယူပွားများရတဲ့သဘောကိုပြပါတယ်ဒါလေးကိုတို့ချုပ်ကလေးအာယုံပြုလိုက်တော့ ပုဂ္ဂိုလ်တတ္တဝမရှိပါခန္ဓာနယုတ်စုပုဂ္ဂိုလ်တတ္တဝကစကားအနေနဲ့ပြောဖို့သာပြောရတာပါလေတကယ်တမ်းကြတော့ပုဂ္ဂိုလ်တတ္တဝဆိုတာဝိပဿနာနဲ့ကြည့်မယ်ဆိုမရှိပါဘူးတကယ်ထုတ်ကြည့်လိုက်တော့ယုံနေနာမရှိတယ်ပုဂ္ဂိုလ်တတ္တဝမရှိပါခန္ဓာနယုတ်စုငါငါဥစ္စာမဟုတ်ပါခန္ဓာဉာဏ်ဖြင့်စုတေယုတ်တိဒီနာနဲ့ငါလည်းမဟုတ်ပါဘူးငါလည်းမဟုတ်ပါဘူးတဲ့ ငါငါဥစ္စာမဟုတ်ပါခန္ဓာဉာဏ်ဖြင့်စုခန္ဓာသာရှိသူကကြောင်းရှိသူဖြစ်လာကြတဲ့သူကကြောင်းရှိသူလို့ရှိသူလို့ပဲဖြစ်လာကြတဲ့အခြင်းအရာပြတ်တာပဲဘာမှမတားမြတ်တတ်တိုင်းနဲ့စကြတာပဲဆိုင်ဝင်တာပြည့်တဲ့အပိုင်ပြည့်တာတခုမှမရှိငါငါဥစ္စာမဟုတ်ပါခန္ဓာဉာဏ်ဖြင့်စုယုံနံခန္ဓာမမြဲပါကောင်းစွာဉာဏ်ဖြင့်စုတိတတ္တစိတ်နဲ့တိစရာအာယုံလေးတွေစရဲကြည့်စမ်းပါဗျာတိတတ္တစိတ်
ထားလို့ရတယ်အရာလိုပါတစ်ခုမှမရှိဒါကြောင့်မမြဲဘူးလို့အဲ့လိုညာနဲ့ကြည့်ကြတော့အစွဲတွေပြုတ်အစွဲတွေရော့စိတ်နဲ့အဘိုးကွာရုပ်နာခန္ဓာမမြဲပါကောင်းစွာဉာဏ်ဖြင့်စုဒိဋ္ဌိကင်းကွာတန်ရှင်းကရောက်လာမဲ့ပုံစုအတ္တဒိဋ္ဌိတွေကဲပြီးတော့ဝိပဿနာဉာဏ်နဲ့ဆင်းကျင်တဲ့ဉာဏ်ပညာရောက်ပါတယ်အဲ့လိုဉာဏ်ပညာရောက်ဘဝတိကျင့်ခြင်းရဆုံးရစဉ်အပြည့်ဆုံးဖော်ပြတဲ့မေတ္တာတော်ပရိတရားဒိဋ္ဌိကင်းကွာတန်ရှင်းကရောက်လာမဲ့ပုံစုဆေယဉ္ဇယနိဗ္ဗာန်မှာကောင်းစွာမျက်မှောက်ပြုဆေယဉ္ဇယနိဗ္ဗာန်မဲ့ဖို့ရတော့တိုက်ရကြီးမျက်မှောက်ပြုရတော့တာပါပဲတတဥပါရိတ္တနိဗ္ဗာန်တော့မဲ့ဖို့ရရင်အာယုံပြုလို့ဖြစ်တော့တာဘောဗျဒါလေးလိုက်ဆိုကြပုဂ္ဂိုလ်တတ္တဝါမရှိပါခန္ဓာနယောက်စုမာငဥစ္စာမဟုတ်ပါခန္ဓာဉာဏ်ဖြင့်ရှုရုပ်နာမ်ခန္ဓာမမြဲပါကောင်းစွာဉာဏ်ဖြင့်ရှုဒိဋ္ဌိကင်းကွာတန့်ရှင်းကရောက်လာမဲ့ဖို့စုဆေယဉ္ဇယနိဗ္ဗာန်မှာကောင်းစွာမျက်မှောက်ပြုပုဂ္ဂိုလ်တတ္တဝါမရှိပါခန္ဓာနယုတ်စုမာငာဥစ္စာမဟုတ်ပါခန္ဓာဉာဏ်ဖြင့်ရှုရုပ်နာမ်ခန္ဓာမမြဲပါကောင်းစွာဉာဏ်ဖြင့်ရှုဒိဋ္ဌိကင်းကွာတန့်ရှင်းကရောက်လာမဲ့ဖို့စုဆေယဉ္ဇယနိဗ္ဗာန်မှာကောင်းစွာမျက်မှောက်ပြုဒါကြောင့်မေတ္တာတို့ပရိတရားသံဃာတော်များဒါယိကိစ္စဆိုလိုက်ရွတ်မြဲပဲ
နာယိကိစ္စဆိုရပါမြဲပဲဘယ်ကိစ္စမဆိုတံဃာတော်များပြေရွေးရင်ပါမြဲဘာတော်မဘုန်းကြီးတော်မလောက်တရားအောင်ကျဲရွတ်နေကြတာပဲတချို့လဲပွားများတဲ့အစဉ်တရားမြင့်ပြီးတော့ဘာဝနာတရားအောင်ကျူးစားနေကြတာလည်းရှိတယ်ပေါ့ဒါကြောင့်မေတ္တာအလုတ်အနစ်ချုပ်တဲ့ဒါနအနစ်ထုတ်တော်လည်းမေတ္တာရှိပြီးပါမမေတ္တာစွာအပ္ပမဒါနကအရေးတွေပါတယ်သီလကျင့်သုံးကြလို့လည်းငါကြောင့်ပဲဒီမှာဒုက္ခမရောက်စေရဘူးဟဲ့ငါကြောင့်အလုံးချမ်းသာကြပါစေဆိုတဲ့မေတ္တာလေးပါမသီလကအရေးတွေပါတယ်သီလလုံးတယ်ဘယ်ဘာဝနာကိုပဲပွားပါမေတ္တာရှိပြီးအနေအချင်းပွားများမှပေးရတယ်လုံးပြီးတော့ဓမ္မရီရလွယ်စိတ်တည်တန်းရှင်းစင်ကြဲပြီးတော့မှတရားအလုံးတွေအောင်အားထုတ်နိုင်တယ်။ဒါကုသိုလ်ပဲလို့လို့ပေါ့ဗျာ။ဒါနသီလဘာဝနာမေတ္တာပါမခိုင်မာသည်ဆိုတဲ့အတိုင်းမေတ္တာပါမကုသိုလ်အလုံးအလုံးကခိုင်မာပါတယ်။ဒါကြောင့်ယခုတာယိတမံပြေတုံမံပြေမလို့ဆာလူသိမ့်တော့ဒါတော်မှာပေါင်းသူတော်ကောင်းလေးမေတ္တာတရားရှိသွားပြုလို့ဆောင်ရလိုက်ကြတာ။မေတ္တာရုံတရားကောင်းတွေလည်းရလို့ပေါ့။မိမိတို့မေတ္တာဆောင်အားကြောင့်သာသနာအတွက်လည်းအကျိုးများပါဗျာသာသနာဆိုတာမေတ္တာအားကြီးသူတွေလည်းတည်းမှာတန်လို့ရပါတယ်ပိုက်ဆံပေါ်တဲ့သာသနာနေနိုင်စွမ်းမရှိပါလောကီပညာရှင်းချမ်းတောက်တတ်တယ်လည်းပဲသာသနာနေနိုင်စွမ်းမရှိပါဒါကြောင့်မိမိတို့စိတ်ကောင်းကြောင့်သာသနာအတွက်အကျိုးများတဲ့ဆောင်အားတွေရပြီးဆေယောကကျလို့နေရနိဗ္ဗာန်တည်းလေဥတည်ကြရမယ်ပေါ့ဒါကြောင့်ကတ္တပုံညာတန်ပြုအပ်ပြီးတော့ကောင်းမှုရှိသည်အဖြစ်ကောကတ္တပုညတ္တမေတ္တာအလုံးအနှိမ့်ချုပ်ကြောင့်အဟုတ်တို့ကကောင်းမှုအာကိုပန္တိတဗျာအစာရှိကုန်သောပညာရှိသူတော်ကောင်းတို့သည်ပတန်တန်တေကောင်းသောမတွေချီးမွမ်းတော်မူကြလေကုန်သတည်းကဲတဏှာရည်ပြည်ပါပြီဗျာမေတ္တာသောစွာအေးအေးဆေးဆေးဟောရင်အလဲဆုံးမှနိုင်တော့ဟောမှပြည်ဆုံးဆုံးပြည်နေတဲ့ဥစ္စာပါဒီမှာတော့အတူချုပ်ကလေးပါဤတော့လည်းမေတ္တာလိုအနှစ်ချုပ်တရားကြံကြတဲ့ဓမ္မသဝနာမင်္ဂလာနေကောင်းမှုစွာအမြတ်တရားပြေကြောင်းတေးရပုဂ္ဂတေလူချင်းကြရကောင်းကျိုးချမ်းသာများကြီးပါတုတ်တဲ့ပြည်ဆုံးကြပြည်လင်းကြင်းမှမချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်အကုစီရကောင်းမှုကိုယ်ပိုင်တရားများတနေ့တကြတူပေါ်လာအောင်ကြိုးစားကြည့်ရင်စုဆောင်းအထုံနံလွဲကြလျက်အပူအလွန်ပေါ်လာတဲ့လူလောကကြီးထဲမှာတရားစွာအပြင်တဘွာလုံးတည်ငြိမ်ရဲ့ချက်အေးချမ်းပျော်ရွှင်စွာနေနိုင်ကြပြီးဆေယောခတဲ့လူငြိမ်ရအသင်္ခတတဏိပံမြောက်ကိုလည်းကုသအခြင်းလေးမြန်သောအတိညာဖြင့်အရဟတဘောပေါ့မျက်မှောက်ပြုလျက်ရလွယ်နိုင်ကြပါစေကောင်းသတည်း